ပြည်သူများအားလုံးပဲမင်္ဂလာပါရှင်အခုလက်ရီက training ground ကိုရောက်နေရပါဒီနေ့ training ground မှာဘယ်လိုမျိုး class တွေရှိလဲ body transformation လုပ်ဆင်တဲ့သူတွေပတ်သက်ပြီးရောဘာတွေကိုအဓိကထားပြီးလုပ်ရမလဲဆိုတာကိုလက်ရီကရိုက်ကူးတင်ဆက်ပြသွားမှာပဲဖြစ်ပါတယ်ကဲအဲ့ဒါကြောင့်မလေးငယ်တူတူလိုက်ကြည့်ပြီးနော်ကျွန်တော်နာမည်အခြေဆံပါ။ဟုတ်ကဲ့ဆရာ၊ဆရာအနေနဲ့ပေါ့နော်ဒီနေ့ပြမယ်ပေါ့နော်အတန်းလေး class နဲ့ training class နဲ့ပတ်သက်ပြီးပြည့်တက်ကြည့်ပြီးပြောပြပေးပါဦးဆရာ။ကျွန်တော်ဒီနေ့ပြမှာက TIS နဲ့ဒီ Craftrica ရှိတဲ့ WOD ပေါ့နော်။အဲဒီ class နှစ်ခုဒီနေ့ပြမှာပါ။ဟုတ်။အတန်းနှစ်ခုကြာဘယ်လိုမျိုးလဲဆရာ။TIS ကကြာတော့ resistance training ဖြစ်ပြီးတော့ WOD ကကြာ workout တွေပေါ့ဗျာ။တနေ့တာဆောမယ် workout တွေ။ပြီးတော့ရှင် energy မြင့်တာတွေရှိမယ် condition training တွေရှိမယ်ပေါ့နော်။အဲ့လိုပုံစံမျိုးတော့ပါဟုတ်။ဟုတ်ကဲ့အဲ့ဆိုမှတော့ဒီကနေ့ကတော့ဆော်ပြပြီပေါ့နော်။ကျမအရင်နဲ့ပတ်သက်ပြီးဘယ်လိုမျိုးထောက်ပို့ရလဲဘယ်လိုမျိုးအကျိုးကျေးဇူးတွေရလဲဆိုတာလည်းဆင်းရပြပါဟုတ်ပါ TIS ကတော့ stability သွားတယ်သူကတကယ်လို့ကိုက movement အမြင်သွားခြင်းလေဆိုလည်းရပါတော့ကို user ပုံမူတည်အောင်ပေါ့ကိုက cardio ဆော့ခြင်းလေဆိုရင် cardio ပုံစံသွားလို့လည်းရတယ် power training လည်းရတယ်ပြီးတော့အဓိက resistant အတွက်ကောင်းတယ်ပေါ့နော်ပြီးတော့ WOD ကကြတော့ကျွန်တော်တို့ဒီဟို strength training ပေါ့နော် strength training အဓိကထားသွားတယ်ပြီးရင်ဒီ cardiovascular အတွက်လည်းအရင်ကောင်းတယ်ပြီးရင် endurance တွေလည်းအရင်ကောင်းတယ်အဲ့တော့အမောခန့်တယ်ဆိုတော့ကျန်ကျန်တန်းတန်းဖြစ်ခြင်းတဲ့လူမျိုးတွေဆိုပိုကြိုက်တော့ပေါ့နော်ပိုကောင်းတော့ပေါ့နော်အဲ့တော့ဘာတွေလုပ်တယ်လဲပေါ့နော်အဲ့လိုတဘောတွေလုပ်ကြတာ body transformation အတွက်ရည်ကြီးရကြတော့ကျွန်တော် nutrition ပေါ့နော် nutrition ရဲ့ပြီးရင် lifetime တချို့ကြ nutrition ကောင်းတယ် lifetime မှာကဒီပုံစံအဖြစ်လို့ပေါ့နော်အဲစားခြင်းနဲ့အချိန်စားတယ်အချိန်နဲ့အချိန်အိတ်တာကြတော့ body transformation အတွက်အဆင်မပြေဘူးnutrition လည်းမှန်ရတယ် workout လည်းမှန်ရတယ်ပြီးရောလို့ရှိရင်ကျွန်တော်ဒီပေါ့နော်အချိန်စားခြင်းတွေမှန်မှန်ရပါပေါ့နော်တချို့ရအတော့စားများတယ်ခွာအဲ့အရာကြီးမစင်ကျင်နိုင်လို့ဆိုတော့ transformation လုပ်ဖို့ကလည်းအဆင်ပြေဘူးပြီးနောက်ဆုံးအရေးကြီးက recovery ပေါ့နော် recovery မကောင်းဘူးဆိုရင်ဘယ်လိုမှဒီ workout လုပ်ဖို့ကလည်းအဆင်ပြေလို့ပြီးရင် recovery ပေါ့နော် transformation လည်းအဆင်ပြေဘူးပေါ့နော်အဖက်ဖက်ကပြည့်စုံမှရမှာ nutrition တစ်ခုလည်းကောင်းနေလို့လည်းမရဘူး workout ကောင်းနေလို့လည်းမရဘူးကိုယ်ကိုယ်တိုင် life style ကောင်းနေလို့လည်းမရဘူးအကုန်လုံးပြည့်စုံမှတပြိုင်တည်းတိုးတက်သွားမှာပေါ့နော်အဲ့မှာ transformation ဖြစ်မှာပြီးရင်နောက်နောက်သူကစိတ်ရှည်ရတယ်စိတ်မရှည်ဘူးဆိုတော့အချိန်ကာလတစ်ခုအတူတင်းကို nutrition sensor နဲ့သွားလို့မရတချို့ဖြန်လန်းနည်းနဲ့သွားမျိုးကြီးကြတော့ခန္ဓာကိုယ်တက်စီဘေးထဆူချိုးရှိရတယ်ဆိုတော့ nutrition တိုင်းသွားခြင်းလဲဆိုရင်ဒါ supplement လေးတုံးမယ်အဲတုံးလိုက်ရတယ်ဆိုတော့တုံးတာပေါ့နော်တုံးလို့မရတဲ့လူကတော့တချို့ကစီချိုးတို့ကြောက်ခဲယောဂရှိတဲ့လူမျိုးဆိုရင်အဲကောင်းကောင်းအလုပ်မလုပ်နိုင်အဲတုံးလို့မရဘူးအဲစားတောင်းနေပဲဒီကထားယူသွားတာရှိတယ်တချို့ကလည်းတုံးလို့ရတဲ့လူမျိုးဆိုရင် protein တောက်တာမျိုး pre workout တောက်တာမျိုးတွေနဲ့အဲအလုပ်မျိုးသွားတယ်အဲ့လိုမှဒီ transformation တက်ဆင်ပြီးမှာပေါ့နော်ဟုတ်အဲ့လိုဆိုရင်နောက်ခုကကြာတော့လေဆရာကိုယ်တိုင်ကဘယ် transformation လုပ်ခေါ်တာပြောပါဟုတ်ကဲ့အဲ့ဒါလည်းပြောပြတယ်နော်ကျွန်တော် weight loss လုပ်တာကကျွန်တော်အဓိကအရင်ဆုံးကျွန်တော် plan weight loss gain muscle gain ရဲ့နှစ်ခုပေါ့နော်တွေ့ lean muscle ပေါ့နော်နှစ်ခုတွဲပြီးသွားတာကျွန်တော်ကအရင်ဆုံးတော့ weight ချရဆိုရင် weight ကြီးပြကြအောင်ချပလိုက်တယ် muscle ပါပါသွားမျိုးရှိတယ်အဲ့လိုမျိုးကြရင်တော့ဘယ်လိုမျိုးဖြစ်လဲဆိုတော့အစားတော့ကိုခုနပြောအမှပြောလို့မရဘူးကျွန်တော်အစားတော့ကိုအရင် short ချလိုက်တယ် short ချလိုက်တော့ low end protein နေလိုအပ်တဲ့ဒီ calorie မလုံလောက်တဲ့အတွက်ဆော့ရစ်ချင်ညာ muscle ပါအကုန်ကြအဲ့ပြီးရင်နောက်ထပ်ဒီ cardio exercise ဒီ periodization cardio ရော high intensity ရော class တွေအရင်ဆော့ရအများ
အရင်ဆိုအများပြီး master training မေ့တော့အရင်ဝေးကြခြင်းနဲ့စိတ်များဘူးများတော့အဲဒီ cardio ရအရင်ဆော့ပြီးတော့ weight တော့ကျသွားတယ်ဒါပေမဲ့ healthy မဖြစ်ဘူး healthy မဖြစ်တော့ muscle တွေပဲပါသွားတယ် muscle တွေပဲ muscle mass တွေညော့သွားတယ်နောက်တစ်ခုကဒီပေါင်ချိန်ဆက်ပေါ်က gain ကနေတွေပဲသူတို့ကြည့်အများကဥပမာပေါင်180ရှိတယ်အဲ180အောက်ကျသွားတယ်ပျော့တယ်ဒါပေမဲ့ကျွန်တော်တို့ကျတော့အဲ့လိုမကြည့်တော့ဘူးပေါင်ချိန်ဆက်တွေခဏခဏမချိန်ဖြစ်ဘူးအဓိက in body ပေါ့နော် in body test လုပ်တယ်ဒီ gym မှာရှိရပဲကျွန်တော်တို့ in body test နဲ့လုပ်တယ်ပြီးရောရှိ muscle mass တွေဒီ fat mass တွေဘယ်ဟာ balance ဖြစ်တယ်ပေါ့နော်famous ပဲတည်တာကြာသွားလားတွေးတင်းစီတည်ကြာသွားလား BMI နဲ့ all stable ဖြစ်ရလားပြီးရင် metabolism ညာကိုကောင်းလာရလားအဲ့အဲ့ကြည့်ရအဲ့တော့ပေါင်ချိန်ဇက်ပေါ်ကဒီကဏ္ဍတွေတော့ကြည့်နေလို့ရှိရင်ဘာကြာလို့ကြာမှမသိဘူး weight တော့ကြာသွားပဲရှိတာ healthy ဖြစ်တာနဲ့ unhealthy ဖြစ်တာနဲ့ကွဲသွားတာပေါ့နော်ဟုတ်ကျွန်တော် weight ချတဲ့ကာလဆိုရင်ပထမဆုံး weight ဆက်ဆက်ရင်ချအောင်ပေါင်210 210ကနေကျွန်တော် 180 ရအောင်ချလိုက်တယ်အဲ့ဒါက3လအတွင်းပေါ့နော်3လအတွင်းကဒါပေမဲ့ကျွန်တော်လွယ်ကူချခဲ့ရမှာမဟုတ်အရင်ပမာန်နေတကယ်လဲဆော့ရတယ်တကယ်လဲဆော့ရတယ်ပြီးတကယ်အစားအသောက်ကိုလည်းဆင်ကျင်ရတယ်ပြီးတော့ကျွန်တော်တနေ့တာလှုပ်လှုပ်ရှားရှားရှိရအဲလှုပ်လှုပ်ရှားရှားရှိတဲ့အတွက်လေ sporting pool ဖြစ်တာပေါ့နော်တို့ကြောင့်နေတချို့ကအိမ်မှာပဲနေလိုက်ပြီးဂျင်းပဲဆော့လိုက်ဆိုရင်မရအောင်ဘာလို့လှုပ်လှုပ်ရှားရှားရှိရတချို့ on stay ပဲညင်နေလို့မရဘာလို့ကစားပြီးရောအချိန်မှဆေးရအရင်ညောင်းညောင်းပြီးရောအချိန်တော့လှုပ်လှုပ်ရှားရှားပြန်လုပ်ပြီးမှမဆေးရ1 app ဖြစ်ပြီးတော့ပြန်ပြီးတော့ flexible ဖြစ်တာ flexible မဖြစ်ရင်လည်းဝေချင်ဆော့ဖို့အဆင်မပြေဘူးပေါ့နော်အဲ3လအတွင်းကျွန်တော် weight ချလိုက်ပေါ့နော် weight ချပြီးတော့ကျွန်တော်ပေါင်း180ရောက်လာ180ရောက်ရှင်မှာကျွန်တော်အရင်သေးသွားတယ်လူကကျုံသွားကျုံသွားဟာလို့အဆင်မပြေဘူးပေါ့နော်ဒီ muscle gain ကိုသွားရမယ်ပေါ့နော်အာကျွန်တော်အဲ့လိုအရင်မကြခင်ကျွန်တော်အစားအသောက်ကိုပြန်ပြီးအဓိက nutrition ပြန်သွားပါပေါ့နော်ကျန်တဲ့ဟာကိုယ်ကိုယ်တိုင်အဆင်ပြေပြီးသားအိတ်ချိန်စားချိန်ညမှန်နေဟိုအဲ့အစားအသောက်ကို balance ဖြစ်ဖို့ပြန်လုပ်ရတယ်ဘာလို့ကျွန်တော် weight loss လုပ်ထားတဲ့ diet နဲ့ကျွန်တော်ကဆက်ပြီး weight gain သွားလို့မရဘူးဟုတ်တော့ကျွန်တော် weight loss လုပ်ထားတဲ့ diet ကိုပြန်ချင်းလိုက်တာ balance ဖြစ်သွားအောင်ကျွန်တော်ဘယ်လို balance ဖြစ်အောင်လုပ်လဲဆိုတော့ကျွန်တော်ရေဒီ muscle gain လုပ်ဖို့အတွက်ကိုဖြစ်တဲ့ကျွန်တော်ခန္ဓာကိုယ်နဲ့လိုက်မဲ့ balance ဖြစ်တဲ့ nutrition ကိုကျွန်တော်ရှာရတယ်။ protein တွေပို့ပြီးစားရတယ်။ carbohydrate တွေလုံးလောက်စားရတယ်။ပြောရရှင်ညစာတွေအဓိကရှောင်တာပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော် grain muscle တင်နေတာ။ဘာလို့လဲဆိုတော့ muscle link ဖြစ်ချင်လို့ muscle ဒူးကြီးပြီးတော့အရင်ပွနေမှုဖြစ်ချင်ချစ်ချစ်လေးလေးလေးနဲ့ဒူးတယ်သူရှိရမှာပေါ့နော်။အဲ့လိုပုံစံပါကြတာ။ဆိုတော့အဲကျွန်တော်အခုအဲ့ဒါကိုအဲ balance ဖြစ်အောင်ချိန်လိုက်တယ်ချိန်ပြီးတော့နောက်ထပ်3လပေါ့နော်အခုဒီ6လပိုင်းဒီကိုထပ်ပြီးတော့ transformation ပေါ့ transformation ကတော့လုပ်ပြီးရင်ပြီးသွားတာမဟုတ်ဘူးထိန်းနေရတယ်ကိုလိုချင်တဲ့ target တွေကို goal တွေကိုထပ်ပြီးတော့ချိန်မှုတော့ဆိုတာ transformation တော့ရှိနေသေးတယ်ဟောနောက်အလုံးဝ transformation ကောင်းတဲ့အောက်ကြီးမှာအကြီးမရှိနေဘူးကွာစစချင်းကကိုတ healthy ဖြစ်တယ်ဒါလုံးဝ weight ချနေ transformation လုပ်နေဒါပေမဲ့ကျသွားတယ်ဒါပေမဲ့အဲ့ transformation ကောင်းတဲ့အောက်ကမလွတ်သွားသေးဘူးဆိုတော့နောက်ထပ် goal တစ်ခုထပ်သွားနေရသေးလို့အဲ့တော့ရေနိုင်မယ့်ကိစ္စရယ်အစားအသောက်လေပုံမှန်ဒါကိုယ့်တက် healthy ဖြစ်အောင်စားပေးရပါဘောနော်အဲ့လိုမျိုးပေါ့ဟုတ်Oh, oh, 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 oh
များကျဆင်းရဲ့ WOD နဲ့ TRS class ကြောင့်လည်း body transformation လုပ်ရှင်တဲ့သူတွေနဲ့ပတ်သက်ပြီးဘာတွေကိုအဓိကထားပြီးလုပ်ရမလဲဆိုတာကိုလေကရိုက်ကူးတင်ဆက်ပေးကြရပဲဖြစ်ပါတယ်။နောက်တစ်ပတ်ရဲ့စီစဉ်ဒီမှာလည်းဘယ်လိုမျိုးစီစဉ်ကောင်းတွေကိုရိုက်ကူးတင်ဆက်ပေးသွားမယ်ဆိုတာကိုတော့ပြည်သက်များကဆက်လက်ဆောင်ရွက်ကြည့်ဖို့အမေနဲ့နော်။နောက်တစ်ပတ်ကျမှပြည်သက်ကြီးနဲ့လေကြီးနဲ့ပြန်လည်ဆုံတွေ့ကြမယ်နော်။